ခိုင်ပြည်နယ်မှာအာရခတက်တော်အေးဖော်ဆောင်နေတဲ့တစ်တုံညာနှစ်ကွန်စစ်စင်ရေးတစ်နှစ်ပြည့်ချိန်မှာမြို့တော်စစ်တွေပါဝင်ကြောက်ဖြူနဲ့မန်အောင်မြို့တွေပဲတိမ့်ပိုက်ဖို့ကြံရှိတော့တယ်လို့ပြောရေးဆိုခွင့်ရှိသူခိုင်တုခကအေးအော်ရီကိုပြောပါတယ်2023ခုနှစ်နိုဝင်ဘာလ23ရက်နေ့ကတကြောပြန်စတင်လိုက်တဲ့အေးရဲ့တစ်တုံညာနှစ်ကွန်စစ်စင်ရေးဟာတစ်နှစ်အတွင်းရခိုင်ပြည်နယ်ကစစ်ကောင်စီအခြေစိုက်ရာတပ်စခန်းတွေလေစိတ်တွေနဲ့ချင်းပြည်နယ်ပလောဝါမြို့အပါအဝင်မြို့ပေါင်း17မြို့ကိုအပြီးသက်တိုက်ခိုက်သိမ်းပိုက်ထားတာဖြစ်ပါတယ်။နောက်ဒီသိမ်းပိုက်ဖို့ကြံနေတဲ့မြို့နယ်တွေကတော့ဒီစစ်တွေကြောက်ဖြူမန်အောင်ပေါ့နော်။အဲ့ဒီ3မြို့နယ်ကတော့ကျွန်တော်တို့ဆက်လက်ပြီးတော့သိမ်းပိုက်ဖို့ကြံနေသေးတာပေါ့။ဒီနောက်ထပ်ဟိုသိမ်းပိုက်နေစေမြို့နယ်တွေပေါ့နော်။ဟိုသိမ်းပိုက်နေစေဆိုတာကတချို့မြို့နယ်တွေဆိုလို့ရှိရင်65ရာနှုန်းသိမ့်ပိုက်ထားတယ်တချို့ဆိုလို့ရှိရင်တော့600ရာနှုန်းအထက်ပေါ့နော်အဲ့လိုသိမ့်ပိုက်ထားတဲ့မြို့နေတွေရခိုင်ပြည်နယ်မှာမြို့ပေါင်း18မြို့နယ်ရှိပြီးပလောဝကြောက်တော်မြောက်ဦးမင်းပြားပေါက်တော်မြေပုံပုံနှကျွန်းရမ်းပြေရတိတောင်ဦးတီတောင်တန်တွဲမြို့တွေကိုတိုက်ခိုက်သိမ့်ပိုက်ထားပြီးဖြစ်ကအန်းတောင်ကုတ်ဂွားနယ်မောင်တော်မြို့တွေဟာသိမ့်ပိုက်နိုင်ဖို့တိုက်ခိုက်နေစေမြို့တွေဖြစ်ပါတယ်သိမ့်ပိုက်ရရှိပြီးသားမြို့တွေမှာစစ်ကောင်စီတပ်တွေနဲ့သူတို့ရဲ့အုတ်ချုပ်ရေးရန်တရားတွေမရှိတော့ဘဲအေကအုတ်ချုပ်ရေးရန်တရားစတင်နေပြီဖြစ်ကအုတ်ချုပ်ရေးလုံခြုံရေးတရားစီရင်ရေးနဲ့ပြည်သူဝန်ဆောင်မှုတွေကိုလှုပ်ဆောင်နေတယ်လို့သိရပါဗျ။ကြည်ရအလိုက်ပေါ့ပတ်ကောင်းဆောင်ဒုကောင်းဆောင်အဲ့လိုမျိုးကြည်ရအုတ်ချုပ်ရေးအဖွဲ့တွေကိုဖွဲ့ထားတာရှိတယ်။နောက်ပြီးတရားစီရင်ရေးတဲ့သူတရားရုံးတွေကိုနည်းနည်းလေးတိရှောက်ထားတာရှိတယ်။အဲ့ဒါရဲ့အတပေါ်ရင်းလည်းသူနေရာနဲ့သူပေါ့စကားနဲ့ဆောက်ပြီးတော့ဒါတောင်းအောင်ပေးထားတာရှိတယ်။ကျွန်တော်ညီမပြပြရေးတရားဥပဒေစိုးမိုးရေးကတော့ကောင်းပါလေ။အဲဒါကိုအရင်ဆိုရတဲ့ထက်တောင်မှဟိုခုမှုလူမှုတိုက်ရိုက်တိုက်ခိုက်မှုရာဇဝင်တွေတော်တော်ကိုနည်းတော့တယ်နော်။တော်တော်ကိုနည်းတော့တယ်။အကျဉ်းရဲ့အေရှားနဲ့အရှေ့နဲ့တခုကိုဖန်တီးထားနိုင်တယ်စစ်ကောင်စီကတော့အေနဲ့တိုက်ပွဲပြင်းထန်နေစေဖြစ်တဲ့အန်းတောင်ကုတ်ဂွားနဲ့မောင်တော်မြို့တွေမှာဒီကြောင်းနဲ့တိုက်ခိုက်တာလက်နက်ကြီးနဲ့တိုက်ခိုက်တာတွေပြုလုပ်နေတဲ့အပြင်သူတို့လက်လွတ်ဆုံးရှုံးလိုက်ရတဲ့မြို့တွေကစစ်ဆောင်စခန်းတွေဘာသာရေးအဆောက်အဦနဲ့စာသင်ကျောင်းတွေကိုဒီကြောင်းတိုက်ခိုက်မှုတွေလုပ်နေပါတယ်။ဒါအပြင်ရခိုင်ပြည်နယ်နဲ့အခြားဒေသကိုဆက်သွယ်ထားတဲ့လမ်းတွေကိုပိတ်ဆို့ထားပြီးအဝင်အထွက်နဲ့အစားအသောက်ရိတ်ခါစေဝါးတွေကိုလည်းဖျက်တောက်ပိတ်ဆို့ထားတာကြောင့်ဒေသခံတွေဟာအေးထိန်ချုပ်ထားတဲ့နေရာမှာပြန်လည်ခြေချနေထိုင်ဖို့အခက်အခဲတွေရှိနေစေဖြစ်ပါတယ်။မျိုးပေါ်ရောက်သွားတယ်ဆိုလို့ရှိရင်ကျန်းမာရေးစီးပွားရေးလူမှုရေးအသက်ပကတော့မျိုးစုံခက်ခဲဥမ္မာချင်းနဲ့ဘာလို့လဲဆိုတော့စေယုံစေကန်းလည်းမရှိဘူးဖြစ်နေတယ်။ပြီးတော့ဒီဘာသာရေးကျောင်းနေပေါ့နော်ထိခိုက်ပစ္စည်းရာတွေရှိတယ်။ပြီးတော့တခါကျောင်းစာသင်ကျောင်းကိုခလေးတွေပြေးတဲ့စာသင်ကျောင်းကိုထိခိုက်ပစ္စည်းရာတွေရှိတယ်။အဲဆိုကျန်းမာရေးတွေပညာရေးတွေကတော့တော်တော်နှောင့်နှေးဥမ္မာချင်းနဲ့ပြီးတော့အမားတို့ဘက်ကဟိုအဲ့လိုပုံကြီးကြီးကြီးမှုတွေကလည်းရက်တက်နေတာဖြစ်တဲ့အတွက်ကြောင့်မလို့စီးပွားရေးလုပ်ကြိုင်မှုစားရေးတောက်ရေးတွေလည်းခက်ခဲဥမ္မာလို့ထင်ပါတယ်မောင်လေးဟုတ်ဒီနှုံးတွေကလည်းအဆက်မတန်ကြီးနေဥမ္မာလို့တော့ထင်တယ်ပေါ့နော်ဟုတ်ရခိုင်ပြည်နယ်မှာတစ်တုံညာနှစ်ကွန်စစ်စင်ရေးတစ်နှစ်တာကာလအတွင်းတိုက်ပွဲတွေကြောင့်ဒေသခံ9သိန်းကျော်ထွက်ပြေးတိမ်းရှောင်နေကြရပြီးဒေသောင်းပစ်ခတ်မှုနဲ့လက်နက်ကြီးထိမှန်မှုတွေကြောင့်တေဆုံးခဲ့ကြရသူတွေလည်းရှိခဲ့ပါတယ်2024ခုနှစ်ဇန်နဝါရီလကနေအောက်တိုဘာလအထိ10လအတွင်းစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်ရဲသားပြည်သူ940ဦးသေဆုံးခဲ့ရပြီးအဲ့ဒီထဲမှာရခိုင်ပြည်နယ်က159ဦးနဲ့အများဆုံးပါဝင်တယ်လို့နိုင်ငံရေးကြီးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း AABB ကနိုဝင်ဘာလ6ရက်နေ့မှာထုတ်ပြန်ထားပါတယ်။ AA ရဲ့တစ်တုံညာနှစ်ခွန်တစ်နှစ်ပြည့်ထုတ်ပြန်ချက်ထဲမှာတော့ဒေါ်လာရေးလောကဓာတ်ကိုကြမ်းကြမ်းခံရင်ဆိုင်နေကြတဲ့အာရခပြည်သူတွေရဲ့လိုအပ်ချက်ကိုကောင်းစွာသိမြင်ထားပြီးအနည်းနဲ့အမြန်ဖြည့်ဆည်းပေးသွားမယ်လို့ညည်သားထားပါတယ်။ဟုတ်ကဲ့ပါ။ဒီတစ်နှစ်တာကာလအတွင်းမှာဟိုခြုံပြီးတော့ပြောရမယ်ဆိုလို့ရှိရင်တော့ဒီကျွန်တော်တို့ရခိုင်မျိုးသားဖွဲ့ချုပ်အရခတတ်တော်နဲ့ဒီအရခပြည်သူတွေရဲ့စူးစီးညီညွတ်မှုအားနဲ့ဟိုဒီလိုအောင်မြင်မှုတွေဟိုရခဲ့တာဖြစ်တယ်။ဟိုရှေ့ဆက်ပြီးတော့လည်းပဲဟိုကျွန်တော်တို့ချမ်းမာထားတဲ့ဒီစီးရေးနိုင်ငံရေးဒီမှန်ချက်တွေအောင်မြင်တဲ့အထိပေါ့နော်ကျွန်တော်တို့ရဲ့ဒီရခိတလမ်းစဉ်အတိုင်းဟိုတသွေးမတင်းဆက်လက်ပြီးတော့ဟိုရှီတက်သွားမှာဖြစ်ပါတယ်